နိုဝင်ဘာလကုန်ပိုင်းကတရုတ်နိုင်ငံအတွင်းကိုဗစ် -19 ကူးစက်မှုအရှိန်မြင့်တက်ခဲ့လို့ထိန်းချုပ်ကန့်သတ်မှုတွေပြုလုပ်ခဲ့တဲ့နယ်စပ်ကုန်သွယ်ရေးကိုယခုအခါတရုတ်ဘက်ခြမ်းကပြန်လည်ဖြေလျှော့မှုတွေပြုလုပ်ခဲ့ပြီးနောက်တရုတ်မြန်မာနယ်စပ်တစ်သီးဝယ်ရောင်းစည်းကွက်ပြန်တွက်လာတယ်လို့တစ်သီးကုန်သည်အချို့ကပြောပါတယ်ယနေ့တရုတ်ဘက်ခြမ်းချန်ဟောတတိကွန်းမှာတတိအယောင်းဝယ်တွေကဈေးနှုန်းတွေမြင့်တက်နေပါတယ်လို့မောင်ကူပို့ကုန်တွင်းကရေးသားဖော်ပြထားပါတယ်လက်ရှိဖရဲတခွားဈေးကွက်အတွင်ရွှေတခွားအမျိုးအစားက၄ရွာအထိအမြင့်ဆုံးဈေးရရှိနေပြီးဖရဲ855အမျိုးအစားက 1.3 ရွာနဲ့ထန်ရွာအမျိုးအစားဖရဲဈေးကအမြင့်ဆုံး၄ရွာအထိပေါက်ဈေးရှိကတရုတ်ရွှေငွေလဲနှုန်းကို1ရွာ395ကျပ်သတ်မှတ်ရောင်းဝယ်နေကြပါတယ်ယခုရပိုင်အတီးကအဝင်များပါတယ်တနည်းကိုဖရဲတခွာကန်အစီ80ကျော်ဝင်ပါတယ်တရုတ်ပြည်မှာကြီးကအဝဲတော်တွေလည်းရောက်နေတာကြောင့်ဖရဲတခွာစီမဆိုးဘူးလို့ပြောနိုင်တယ်လို့မောင်ကုပုကုံတွင်းကုံကတုံ့တက်ထားပါတယ်တရုတ်ပတ်ချန်လုံချွန်းလွယ်ကျဲပေါက်မှာတတိကားတွေကိုစစ်စစ်ချင်းပိုးတက်ချင်းနဲ့ရှန်တင်စနစ်တွေအားလုံးဖျက်သိမ်းလိုက်ပြီးစစ်စရေးဂိတ်ဝင်ခွင့်အထောက်အထားနဲ့ပုကုံစီးရင်တွေကြိုတင်ပိတ်ပုဖို့လည်းမလိုအပ်တော့ဘူးလို့သိရှိရပါတယ်ကျဆန်းကျော့ဂိတ်ပေါက်လည်းရှန်တင်စနစ်တွေမကြမီဖျက်သိမ်းတော့မှဖြစ်ကြောင်းသိရပါတယ်လို့မောင်ကုပုကုံတွင်းကုံကပြောကြားထားပါတယ်ခင်ဗျာ